ဒီကတော့ကျွန်တော်တို့ဒီမာရစ်တက်ဆိုတဲ့နေရာမှာကိုကျွန်တော်တို့နေလိုက်မယ်ရစ်တက်နေရာမှာအရင်စတက်ဆိုပြီးတော့ပေါ်နေပြီဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ line ပေါ်တက်နေတာကိုသူ့ဖက်ကနေပြီးတော့မြင်ရတော့မှာမဟုတ်တလို့သူ့ဖက်ကနေပြီးတော့ကျွန်တော်တို့ကိုစာတွေဘယ်လောက်ပဲပို့ဖို့ message တွေဘယ်လောက်ပဲပို့ဖို့ကျွန်တော်တို့ဝင်ကြည့်တာကိုလည်းသူတိရတော့မှာမဟုတ်ပါဘူး။မင်္ဂလာပါ။ Master Zao Channel ကမိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုပါရစေ။ဒီ video ထဲမှာမိတ်ဆွေတို့ကိုမျှဝေပေးတော့မှာကတော့ Messenger ထဲမှာကို line ပေါ်တက်နေတာကိုကိုမတိခိုင်းစေချင်တဲ့သူတယောက်တည်းကိုပဲယူပြီးတော့ညီစိမ့်ပိတ်ထားတဲ့ဤကိုဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုမျှဝေပေးတော့မှာပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ဒီနီလန်းလေးကိုမတိသေးရင်ဗီဒီယိုလေးကိုစောင်းအောင်ကြည့်ရှုတော့ဖို့ဖိတ်ခေါ်ပါတယ်ကဲဒါဆိုရှင်တော့ကျွန်တော်တို့ဗီဒီယိုလေးကိုစောင်းလိုက်အောင်နော်ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ Messenger ထဲမှာဝင်သွားလိုက်မယ်โอเคကျွန်တော်တို့ Messenger ထဲရောက်သွားပြီဆိုလို့ရှိရင်ကိုလိုင်းပေါ်တက်နေတာကိုမတိခိုင်းစေချင်တဲ့သူကိုကျွန်တော်တို့ယူချလိုက်မယ်ဒီပေါ်နားလေးက icon အဝိုင်းလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့အောက်ကိုတစ်ချက်ဆင်းသွားလိုက်မယ်ဒီအောက်နားလေးက restrict ဆိုတဲ့နေရာမှာကျွန်တော်တို့တစ်ချက်နှိပ်ပေးလိုက်မယ်ပြီးတော့ကျွန်တော်တို့ဒီမာရစ်တက်ဆိုတဲ့နေရာမှာကိုကျွန်တော်တို့နှိပ်လိုက်မယ် Okay အခုဆိုလို့ရှိရင်ကျွန်တော်တို့ restart နေရာမှာ error start ဆိုပြီးတော့ပေါ်နေပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ line ပေါ်တက်နေတာကိုသူ့ဖက်ကနေပြီးတော့မြင်ရတော့မှာမဟုတ်တလို့သူ့ဖက်ကနေပြီးတော့ကျွန်တော်တို့ကိုစာတွေဘယ်လောက်ပဲပို့ဖို့ message တွေဘယ်လောက်ပဲပို့ဖို့ကျွန်တော်တို့ဝင်ကြည့်တာကိုလည်းသူတိရတော့မှာမဟုတ်ပါဘူးဆိုတော့ကျွန်တော်တို့အနေနဲ့ပြန်ပြီးတော့ဖွင့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာပဲကျွန်တော်တို့ပြန်ပြီးတော့နှိပ်ပြီးဖွင့်ပေးလို့ရပါတယ်ဒီမှာပဲကျွန်တော်တို့ဖွင့်ပေးလုပ်ပေးလို့ရပါတယ်နောက်ဒီနေရာမှာကျတော့ကျွန်တော်တို့စက်သိမ်းထဲမှာသွားပြီးတော့ဖွင့်တဲ့ညီလေးကိုပြန်ပြီးတော့ပြပြပေးမှာဖြစ်ပါတယ်ကျွန်တော်တို့စက်သိမ်းထဲကိုကျွန်တော်တို့တွားလိုက်မယ်စက်သိမ်းထဲကိုကျွန်တော်ဝင်သွားမယ်ပြီးကျွန်တော်အောက်ကိုဆင်းလိုက်မယ်ပြီးရင် privacy ရဲ့ safety ဆိုတဲ့နေရာမှာကျွန်တော်တစ်ချက်ဝင်မယ်ပြီးရင်ကျွန်တော်အောက်ကိုဆင်းသွားလိုက်မယ်ဒီအောက်နားလေးမှာ restricted account ဆိုတဲ့နေရာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီနေရာထဲကိုကျွန်တော်တစ်ချက်နှိပ်ပေးလိုက်ပါပြီးတော့ကျွန်တော်တို့ဒီမှာကျွန်တော်ပိတ်ထားတဲ့ account ကိုတွေ့ရမှာဖြစ်ပါတယ်ဒီထဲကိုကျွန်တော်နှိပ်ပြီးတော့ဝင်သွားလိုက်မယ်ပြီးရင်ကျွန်တော်တို့ဒီအောက်နားလေးမှာကျွန်တော်တို့ unstep ဆိုတဲ့နေရာမှာကျွန်တော်တို့နှိပ်ပြီးတော့လည်းပြန်ဖွင့်လိုက်လို့ရပါတယ်ဟုတ်ကဲ့ပါဗီဒီယိုလေးကတော့ဒီလောက်ပါပဲဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့လည်းမျှော်လင့်ပါတယ်မိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်ဗီဒီယိုလေးကို like and share များလုပ်ပေးတွန်းနိုင်ပါတယ် Master Zao YouTube channel နဲ့ Facebook page ကို subscribe and follow နှိပ်မထားတဲ့ရင်လည်း Master Zao YouTube channel နဲ့ Facebook page ကို subscribe and follow များနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်။ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်။အားလုံးပဲမင်္ဂလာပါ။